ဒီတပတ်တော့အဲ့ဒီပုံစံမျိုးလေးဆိုတော့ဝိညာဉ်ရှင်ရဲ့ကဲကျွန်တော်တို့တစ်သက်ခဏနှစ်အငယ်7သုံးနှစ်သက်ခဏနှစ်အငယ်7သုံးအဲ့ဒါလေးကိုကျွန်တော်တို့တူတူအရင်ဖတ်ကြည့်အောင်နော်နှစ်သက်အခန်းကြီးနှစ်အငယ်7သုံး ready ဆိုရင်တူတူဖတ်ကြည့်အောင်ကဲဖတ်ရအောင်သို့တော်လည်းဖျားချစ်တော်သောဤကိုယ်တော်သင်တို့ဒီစိတ်သက်ရှင်ခြင်းသမာဓိအားကိုယုံကြည်ခြင်းအဖြစ်
见进度要慎重啊，良品的心所加的，进入不需要多目的纪律，而路的进入叫良品以技术的过，什么叫青蛙压价？是我们把今天用基督的国度跑遍了，的一切可以过。都谁他妈也进入来的，用进入来，都进不了进入来。把进入来说先，不要的看耶，什么耍的啦，就是路对，江西他的啊江西话，什么耍的啦，江西他的啊江西西的说的，哎你吃亏呢，哎你啊江西啊巴来说耶，就是路把头了对，给定钱我压低了，哦。哦，他妈的呀！我用钱的啊，对，岁月在心间，一滴汗泪我都啊，好漂亮！就说走路哪里，你的外里的我身漂亮，走路啊，几股气的，说我讲的话，你那姨们呐。有啥的呀？到这边来，本山这边，哦，地摊比较多。主要过啊，阿妈那他妈的呀，我家比较矮，他妈的呀，我用钱也掏不来的呀。阿我这边话，表面表面嘛，给点钱也啦，学地价啦，地价也，他们也用几千啦 ，true faith， 好不咯 ？true faith， 把路撇掉来说，他们哈。The word of God, Piyakin Tamadiyah, a sickle, Yalu, the Pyongya Piyakana. Abra, Jara Piyak, Shem Piyak. Ayin Nunga, Jara Ruh, Sinzare Hali, Alunga, Kriptoye, Wamiya Poya, Tadin, Tamadiyah, Gu, Jabiro, Yongjire, Yongjibiro, Tawrate, Ya. Akuha, Dichanwai, Gu, Jara, Pyongya Piyakana. Keti Nyiyara, Dichanle, Suyin, Tu Yongne, Yongjichin, Ha, True Faith, 比得看嘛，都用那他妈的呀哈，这个啊是出去的。完了，哎的路，哎的路，就那路身上拿的水就不新标。今天我妈比嘛，哦，那俺老两个嘛要你的，你妈的家里嘛，底下我写的，伢伊底下好家。哦，比如好了，俺都哈他妈的呀被撇的，说这他妈的呀哈。阿曼撇的输赢，该干先撇到对方嘞。阿曼有几的输赢，第三危险路口嘞，他们老妈阿伯个六的输嘞，阿毛爷个呢阿连五要钱，阿爷个呢钢筋五要钱，挨到老芝麻嘞 ，affective， 喏，挨的 affective 个都是嘛撇的输赢，好不咯？撇的输赢，第 formula 阿在，第呢？吃呀，你大爷嘛！我吃肉，我吃呀啦！头拉在呀的时候，给啥阿边？都要来天嘛，叫嘛呢？都来天嘛，追我呢？都来天嘛，喏，哦，阿开开的我都个奥秘呢！这个 ，the salvation 说啊，这个我，格巴罗加提嘛，没来呢呢下过。the formula 在多少个嘛？格巴罗加提嘛，没来呢呢下过。也可以用买耶，地崩山啊，单位的车底下的马列，是可以用买可以，把路 affected 嘛撇下来，那都是生产不了，好不啦？我只能生产嘞 ，affected 撇下来，地路崩山买那嘛，马路塌了得压了，喏，塌了得输了个，三单呢就路路的，喏，几万岁三单啦，六六千呢。工厂有好不？那叫因为个你老的看他他妈杀人啊！完了完蛋嘞！你六七年有了，别问人家嘛，没别物，伢子们够配的嘛，没伢子罗马都来这个乐观了。啊罗，苏罗今年直播个，阿毛个把这个够吃他的下午，阿林那个
너 코성 또 진루 고래 디 타우라 때 야지하 애니 가이간 시행하 특히 용하루 애니 용지 진하래 또 야래 떠마디야 아셉 피루 우주사 사정 야래 수에 두 번만 아프렉팅 마 피루 두가 특히 떠마디야 야루 애니 떠마디야 특히 용루 두 타우라 때 야래 카마 아몽가바레마 사다가 내예보만유지고 촉파라 에이테가 루트와 ဟုတ်ကဲ့လားဆိုဒီဟာကိုကျွန်တော်တို့ကြည့်တဲ့အခါမှာအဲ့ဒီပုံစံဖြစ်ယူမှန်ခဲ့တယ်။ဘာလို့ကျွန်တော်တို့ထာဝရတက်ရတာကိုဒါပေမဲ့တကယ်ကျွန်တော်တို့ရဲ့ခရိယအသက်တာ ယုံကြည်ခြင်းအမှန်နဲ့တမာတရားကိုယုံတော့ခံပါဘာလို့အဖက်တစ်မဖြစ်ရတာဒီစားဒါလေးကိုစဉ်းစားတာဒီနေ့ဒါလေးကိုစဉ်းစားဆိုတော့အားလုံးကိုချက်လုပ်ရမှာကသူကတကယ်ဖြစ်မှာဒါပရက်တီကယ်ဒါနဲ့ဒါကဒါကာယကံရှင်ကယုံရမှာဒါတမာတရားကသူကိုယ်တိုင်ကြားရမယ်ဒါမှမဟုတ်သူကိုယ်တိုင်ဖတ်မယ် ဒါဖြစ်ဖို့ဖြစ်ရတယ်။ရအောင်နော်။ဆိုတော့ဒီကိစ္စတစ်ခုတည်းမဟုတ်ဘဲနဲ့ကိစ္စမှန်များဒီပုံစံအတိုင်းဖြစ်ရမယ်ဆိုတဲ့အကြောင်းကျွန်တော်တို့ကဒီနေ့စဉ်းစားကြည့်တာ။ရအောင်နော်။ဒါဆိုဒီကျမ်းစာလေးကကျွန်တော်အခုပြောတဲ့ဟာလို့သူကစီထားတာပေါ့။အခုကျွန်တော်ပြန်ပြီးတော့စီပေးမယ်နော်။ကဲကျွန်တော်ဖတ်မယ်ကြည့်ထားပြရအောင်။ငယ်7-3တော့ သို့တော်လေသခင်ဘုရားချစ်တော်မူသောညီကိုယ်တော်ဒါတော့စကချီတင်တို့ဒီစိတ်ပန့်ရှင်ခြင်းဒါအခုကျွန်တော်မထည့်သေးဘူးเนาะအခုထည့်မယ်စိတ်ပန့်ခြင်းဆိုတော့ဒီမှာဘီနာကစိတ်ပန့်ရှင်ခြင်းဒီမှာစိတ်ပန့်ခြင်းတော့ဟုတ်ပြီဘီနာခါမှာစိတ်ပန့်ရှင်ခြင်းတမာတရားကိုယုံကြည်ခြင်းအဖြစ် တမာတရားကိုယုံကြည်ခြင်းအဖြစ်ရပြီနော်ကျွန်တော်ထည့်ထားပြီဟုတ်ပြီနော်ယုံကြည်ခြင်းအဖြစ်ကယ်တင်ခြင်းတို့ရောက်စေသောငါဒါလည်းထည့်ပြီးပြီအဲဒါလည်းကျွန်တော်ထည့်ပြီးပြီရောက်စေသောငါဟုတ်ပြီနော်နော်ဘုရားခင်ကြီးရှေးဦးစွာကပင်တင်တို့ကိုရွေးကောက်တယ်ဆိုတော့ဒီဘက်ဘေးမှာနော်နော်ထာဝရဘုရားရဲ့ အကျံစီ ဟုတ်ကဲ့နော်ဆိုတော့ဒီဒီပိုက်ထဲမှာအခုကျွန်တော်ထည့်လို့ဆုံးသွားပြီကဲပြန်ပြီးတော့ကျွန်တော်ဖတ်ပြမယ်နော်သို့တော်လေသခင်ဘုရားချစ်တော်မူသောညီကိုယ်တို့တင်တို့ဒီစိတ်ပန့်ရှင်ခြင်းဟုတ်ကဲ့နော်တမာတရားကိုယုံကြည်ခြင်းအားဖြင့်ကယ်တင်ခြင်းတို့ရောက်စေသောငါဘုရားသခင်ဒီရှေးဦးစွာကပင်တင်တို့ကိုရွေးကောက်တော်မူသည်ဖြစ်၍ဟုတ်နော် ဒီပုံထဲမှာပြည့်သွားပြီအဲ့တော့ဒီနေ့ဒီချက်ကလေးနဲ့ပဲကျွန်တော်တို့ကြည့်အောင်အဲ့တော့ပထမဒီဖက်ကိုအရင်ကြည့်ရမယ်နော်ဘာဖြစ်လို့လဲလို့ပြောလို့ရှိရင်ဒီနေ့အခုထိုင်နေတဲ့သူတွေအားလုံးဟာခရစ်တော်ကိုတကယ်ယုံကြည်ထားတဲ့အတွက်ကြောင့်ဘာခံစားနေရလဲဆိုရင်ထာဝရအသက်ကိုကိုယ်တိုင်ခံစားရပြီဖြစ်တယ် အဲ့တော့ proof ကကျွန်တော်တို့စီမှာရှိပြီးသားရှိပြီးသားဟာကိုပြန်ပြီးတော့နောက်ကျောင်းပြန်မယ်နောက်ကျောင်းပြန်ကြည့်မယ်ဟောဒါဒီလိုနောက်ကျောင်းပြန်ကြည့်ပြီးတော့မှကျွန်တော်တို့ရဲ့ life မှာတက်တည်ပြန်ထူပြီးတခြားဘဝရဲ့အခက်အခဲတွေပြဿနာတွေရင်ဆိုင်ရတဲ့အခါမှာဒီ position ကိုပြန် ယူ ပေးရမှာဟုတ်ပြီနော်ဒါပြီးတော့ဒါဆိုကျွန်တော်တို့က နောက်ထပ်အဖြစ်အပျက်လေးတစ်ခုကိုဖတ်ရအောင်အဲ့တော့ဖတ်ပြီးတော့သူ့ဥပမာထဲမှာပါတဲ့အချက်နဲ့ကျွန်တော်တို့ဒီအချက်ကိုနှိုင်းယှဉ်ကြည့်မယ်ဒါဆိုရင်ကျွန်တော်ကဘယ်မှာဖတ်လဲဆိုရင်ဒါလေးကိုကျွန်တော်တို့လက်ကြားထဲမှာညှပ်ထားတော့ဘောနော်ဆိုတော့ရှင်မာကုနော်ရှင်မာကုနော်ရှင်မာကုကိုကျွန်တော်တို့အဲကြည့်အောင်ရှင်မာကုခန်းကြီး
Shimao Kanji Na. No, okay. Nesek Nagan, you know, Chonoro, Nenele, Pat, you know, Dama Chonoro, Asenji, Nesek Nagan, Sapam, no? Shimao Kanji Na, Nesek Nagan, Chonoro, Velocity Pam, so ye, don't send a lady pam, Bima, any take up, Pippa, D, deposition, Emma, Wimbo Wins, so that Chonoro, Sensati, hey, ready, so ye, Chonoro, Sam, no? Nesek Nagan, Sapam. Toka, the sentinel, but no, Ritona, Swedo, Job, Yasra, see the Margo, dead night, a lord, I am he, Osa, she the Napo, let I be the Damoka, and I go on, me, my dear, be, ye should be the Dingo, Jan, she door, Nadi, a wood dog, Buddha, do he, Chanta, Yami, who soon ye, do them, yet I not go, like me, a wood dog, do he. ထိုကနာရှင်တွင်သူယေရှုဝေးရခမ်းချောက်ပြီးဖြစ်ပြီးထိုယောဂနှိမ့်ဆက်ခြင်းနှင့်ကိလို့ဒီဟုမိမိကိုယ်၌ကြည်ကြည်ယေရှုသည်မိမိကိုယ်မှာတော်ဖက်ကြီးကိုချက်ချင်းပြတော်မူ၏လူစုဝေးတို့၏နောက်ကိုလိုက်၍ငါ့ကိုယ်အဘယ်သို့တို့သည်ဟုမိတော်မူ၏တပည့်တော်တို့ကလူစုဝေးသည်ကိုယ်တော်အားထိခိုက်ကြသည်ကိုမြင်လျက်ပင်ငါ့ကိုယ်အဘယ်သို့တို့သည်ဟု ဤတော်မူပါ၏ကားသို့ရှောက်ကြတော်လေကိုတော်သည်သူတို့ပြုတ်ကိုမြင်ခြင်းကပတ်တယ်သူချစ်ရှုတော်မူ၏သုံးမိမ့်ပါ၏ကိုယ်၌ဘယ်သို့ဖြစ်ဒီကိုတည်တော်သောကြောင့်ကြောင့်တို့တုံတုံတဲ့ထာတော်သို့ဝင်ပြီးလေပြောက်ဝင်၍ကိုသောရှိသမျှကိုအဟုတ်မှန်ကြားကြောင့်မူ၏ကိုတော်ကလည်းငါသည်တင်းယုံကြည်ခြင်းဖြင့်အနာကိုငြိမ့်စေ၏ငြိမ့်မှုစွာတော်တော် ရောဂါနှိမ့်ဆက်ခြင်းနဲ့ကိလို့စေမှုမင်းတော်မူရေရပါလားဒါဆိုရင်အဖြစ်ပြောတော့ကျွန်တော်တို့ဖတ်လို့အဆင်ပြေသွားလို့အခုကျွန်တော်တို့ဒီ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 ဒိုင်ဂရမ်လေးနဲ့ကျွန်တော်တို့နှိုင်းရှင်ကြည့်မယ်အဲ့တော့ဒိုင်ဂရမ်လေးနဲ့နှိုင်းရှင်ကြည့်မယ်ဆိုတော့အခုပထမအဆုံးမှာစနစ်နဲ့တွဲတူတာဆိုတဲ့မိမကတော့သူကယေရှုအကြောင်းကိုကြားတယ်ဆိုတာတမန်တော်ကိုသူကြားတယ် ဂော့စပယ်ကိုကြားရဝမ်းမြောက်ဖွယ်ရတဲ့တည်မှုကြားရဘယ်လိုကြားရတယ်လဲဆိုတာဒီထဲမှာမပါဘူးတေချာတာတစ်ခုကတော့တစုံတယောက်သောသူကသူ့ကိုလာပြောမယ်လာပြောမှာဘယ်လိုလာပြောလို့ဆိုယေရှုဆိုတာငါကိုယ်တိုင်မင်္ဂလာဆောင်ပွဲမှာရှိခဲ့တယ်နော်ပြီးတော့ငါရဲ့နော်အတွေ့အကြုံရငါဟာမင်္ဂလာဆောင်ပွဲရဲ့မိဖို့ချောင်တဲမှာ အလုံးလုံးတဲ့အခါမှာရည်တွင်းထဲကရည်ကိုအိုးထဲအိုးထဲကရည်ကိုခတ်ပြီးတော့ပရိသတ်ကိုတိုက်တဲ့အခါမှာအင်မတန်ကောင်းတဲ့စပီးဖြစ်တာကိုငါမျက်ဝါးထင်ထင်တွေ့ခဲ့တယ်လို့တက်တီခံတဲ့သူဖြစ်ကောင်းဖြစ်တယ်ကျွန်တော်တို့မသိဘူးဘာကြောင့်ဆိုတော့မပါဘူးလေအဲ့တော့တေချာတာတစ်ခုကတော့ဆန်းနေတဲ့တွေ့တုံနာဆွဲတဲ့မိမကိုတမာတရားလာပြောတဲ့သူကတကယ်မှန်သောတမာတရားဖြစ်တယ် ခရစ်တော်ရဲ့အကြောင်းကိုပြောတာပဲเนาะတက်တီတာယကနဲ့ပြောတဲ့ဟာကတကယ်တမန်တရားအစစ်ဖြစ်တယ်ကွာ true လိမ်ပြီးပြောလို့မရဘူးအဲ့တော့အဲ့ဒီ true ကိုစနစ်တွေ့တော့နာဆွဲတဲ့မိမကကြားတယ်ဟုတ်ဟုတ်တယ်အဲ့ဒီချိန်မှာသူ့အထဲမှာရှိတဲ့ယုံကြည်ခြင်းကစအလွတ်လုပ်တယ်ဟုတ်လားငါ့ရဲ့ယောဂါတွေကစေတမားနဲ့ကုတာပဲစနစ်နဲ့ရှိတယ်ငါမျှော်လင့်ခြင်းပဲ ဒီအရှင်ကပဲလုတ်ပြီးနေရေကိုတောင်မှနော်စပြည့်လုတ်ပြီးနေတယ်။ထပ်ပြောသေးတယ်သူကမာရိမာတာကိုတိလား။သူတို့မောင်လာဇူးလေ။ဟုတ်ပြီနော်။ကုတဲကိုရောက်နေပြီ။ပုတ်နေပြီ။ဆွဲထုတ်တာအဲ့ဒီအခင်ပေါ့။နိယောဂါလောက်တော့တင်ခဲ့လူတော်ဆွဲထုတ်သေးတာ။အဲ့ဒီလိုဟာကသူက the care really fake. The care will say the lone one to you. Yabino? Ditiyababi. Aro, tu yone a yaga tuwa, practically tuwa, lu jane wu wen tuwa bido, na crypto ye, baboa le wu tu yi no, na yoga yin bi, su bido, tuwa baboa tu le. So, di nakuwa tu de man tuwa le. Di nakuwa tu de man tuwa le kama, crypto si ga de gu tuwa tuwa le. Okay, no? So, no. ဒါအရေးကြီးတဲ့အချက်ဖြစ်ပြီးဒီဟာကမှန်သွားတယ်အဲ့တော့ခရစ်တော်စီကတကူဟာသူ့စီကိုကူးဆက်တာတဘောက
သူစီကိုဆင်းတာအဲ့တော့ခရစ်တော်ကမေးတယ်ငါ့ကိုဘာတူတူလဲတပည့်တော်တွေကပြောတယ်လောက်တူတူချင်းချင်းသွားနေတာဘာတူတူလဲလို့မေးရလားလို့ပြောတယ်ခရစ်တော်ကပြောတယ်ငါစီကတကူထွက်သွားတယ်အဲ့တော့အပြန်အလှန်မှာဘာဖြစ်လဲဆိုရင်ဆယ်နှစ်နဲ့တိတိဆောင်ဆွဲတဲ့မိမခရစ်တော်စီကတကူသူ့စီကိုလာခဲ့ချိန်မှာယောဂပျောက်ပြီးယောဂရဲ့နှိမ့်ဆက်ခြင်းကလွတ်ပြီလို့သူကသိသွားတယ်သူတို့အားလုံးကတပြိုင်တည်းဖြစ
ပါကြောင့်လေဆက်နေလုံးခံစားနေတဲ့ယောဂဟာတမဟုတ်ချင်းမှာလွတ်မြောက်ချင်းဖြစ်သွားတယ်ပျောက်သွားတယ်ခံစားအိုးအသွေးစုဝေးရခိုင်းချောက်ပြီးသူကတိသွားပြီအဲ့တော့ခရစ်တော်ကဆက်မသွားဘဲနဲ့ရက်ပြီးတော့နောက်လှည့်လိုက်ငါ့ဘာတူတော့ငါတွေ့ချင်တယ်အဲ့တော့လူဦးကြီးကရက်သွားပြီအဲ့တော့သူကလည်းလူဦးထဲမှာရှိတယ်သူခရစ်တော်ကိုတို့တာတယောက်မှမသိဘူးလို့ကျင်းတည်တာတခုကတပည့်တော်တွေက ကိုယ်တော်ရဲ့တလောက်တူတူကြိတ်ကြိတ်သွားနေတာလို့ပြောတဲ့အတွက်ကြောင့်ဘယ်သူမှမရှိမိလိုက်ဒါပေမဲ့ခရစ်တော်ကနောက်ထပ်ပြီးတော့ရှာတယ်အဲ့တော့အမျိုးသမီးကသူပုံးလို့မရကျမပဲဟုတ်ပါလားအဲ့တော့ဆိုလိုချင်တဲ့သဘောကဒီနှစ်ခုမှလည်းခါမှာဒီတစ်ခုကအသက်တာထဲမှာ practically သူကိုယ်တိုင်ခံစားရအဲ့တော့သူကိုယ်တိုင်ခံစားပြီဆိုရင်ကိုရောစီကတကူကသူ့စီကိုထွက်လာလို့ ကိုရောစီမှာလေတကူထွက်တယ်သူ့စီမှာလေတကယ်ခံစားရအဲ့ဒါတပြိုင်တည်းဖြစ်စဉ်ဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့သဘောပေါက်ဖို့လိုတဲ့အချက်ကဒီနှစ်ခုမှလည်းခါမှာဒီဥစ္စာလုံးဝဖြစ်တယ်ဒါလုံးဝဖြစ်ရင်ဒီနှစ်ခုဟာလည်းလုံးဝမှပြောင်းလဲပြန်လာတော့ဒါပေမဲ့အဲ့တော့ကျွန်တော်ကဒီမှာအင်္ဂလိပ်လိုနည်းရေးမယ်။ဘာကြောင့်ရေးရမှာလဲဆိုရင်ပြောင်းပြန်ပြန်လှန်တဲ့အခါမှာကျွန်
Oh no, yeah, there. Chiro bahu, pio pichin ale sui. Di tarate ya jinha, shu di jabi sui. Kamiya yone yonji ya, true faith pibi. True faith sura bahu to ya le sui. Paya jayte yonji jin yugu hatema yongwa trapwari. Hatema loa popiavi, Hatega loa piake, chirakama, mientuavi. Any position with general jokuavi, any position with jokuarekama, tu jone haga. Tamatia mapavene, jolu beyano. Tamatia mapavene, tu bluma, bishonamu. Ero, ditamatia ha, wutu moho, a sick here. A sick with joma, dakimahu, dakidesu da, a man, dale a man. ရောကျွန်တော်ကဘာလူချင်တာလဲဆိုရင်အသက်တာထဲမှာစနစ်တွတ်တွန်းလာဆိုတဲ့မိမတူကိုမှာအသွေးစုဝေးကခန်းချောက်တယ်ဆိုတာသူကတိတဲ့ခါမှာငါကိုမတူတူလဲလို့ခရစ်တော်ပြောတဲ့ခါမှာသူကဖော်ပြရတော့ဖော်ပြရတော့ကျမတို့ပါတယ်လို့ပြောရတော့အဲ့တော့ပြောရမယ်ဆိုတဲ့အတွက်ကြောင့်သူဘာလို့ပြောနိုင်တာလဲဆိုရင်သူကိုနိုင်ကိုက အတွေးစုဝေးပြီးယောဂရဲ့နှိမ့်ဆက်ခြင်းကလုပ်ပြီးဆိုတာသူကိုယ်တိုင်ပရက်တီကယ်ကခံစားထားပြီးသားဖြစ်တယ်ခံစားထားပြီးသားဖြစ်တဲ့အတွက်ကြောင့်သူကငါ့ကိုဘယ်သူတွေ့လဲဆိုတဲ့အဲ့ဒီမိကုံးကိုသူကရေရေဝုံးဝုံးဖြေဖို့ဖြစ်တယ်သူဘာလို့ဖြေမှလဲဆိုရင်ကျမတကယ်ယုံလို့ပါကျမကြားတဲ့သမာတရားလဲအမှန်ဖြစ်လို့ပါလို့ပြောရင်းတာနဲ့တူတူပဲဖြစ်တယ်ကြောင့်အဲ့တော့ခရစ်တော်ရှိကိုပြောတ
아구 다 티차라 저노 시마 저노 마로 티차레 저노 크리도 야라 티차레 그래서 야라 티차이 저노 크리도고 깨띵 바이신피 용에 용지제하 True Faith 티차레 그래서 애니 용에 용지제가 배보마네 따마디야 보마 용나 배로 따마디야레 십만네 따마디야 The True 티차레 The True 그래서 living wall
reading word နဲ့ living word ဒီကျမ်းစာအထဲမှာရှိတဲ့ဟာကိုသူကအခုခေါ်တဲ့ဒီမာယွင်းရဲ့ဩဝါဒဒီမှာတွင်တင်တဲ့သူကဒါ reading word လူ40ကျော်ရေးထားတာကိုဒီဥစ္စာလူ40ကျော်ရေးထားတယ်66ကျမ်းဖြစ်တယ်66ကျောင်းကျောင်းကိုစီတာလေလူတွေပဲစီတယ်အဲ့ဒါတော့ the truth ကိုတော့ကျွန်တော်တို့ကအပြည့်အဝလက်ခံထား66ကျောင်းလူပဲစီတယ်ဘလို့စီလဲလို့မေးရင်ခုနှစ်တက်ကလေးနဲ့အဖြစ်ဖြစ်အားလုံးကိုတန်းစီပြီးတော့မစီမဆိုင်တဲ့ဟာကိုဖယ်ပြီးတော့စီဆိုင်တဲ့ဟာတွေပဲတန်းစီပြီးတော့စီထားတာ66ကျောင်းရှင်းတော့အားလုံးချိန်ပြီးတော့စီစဉ်တယ်တော့ scholar တွေအားလုံးကတီချာကြည့်စီစဉ်ထားတော့66ကျောင်းဖြစ်တယ်အဲ့တော့ဒီ66ကျောင်းကဘယ်သူရေးလဲလူ40ကျော်ရေးတယ်ဒါပေမဲ့တက်ဂရစ်တွေမတူကြဘူးဒါပေမဲ့အားလုံးက AD 100ဝန်းကျင်မှာအားလုံးပြီးတယ်ဒီဥစ္စာဘာကြောင့်လဲဆိုတော့ဗျာဒိတ်ကျမ်းကိုရေးတဲ့အခါမှာ95 AD 95ဝန်းကျင်မှာသူက finish ဖြစ်သွားပြီဗျာဒိတ်ကျမ်းကပြီးသွားပြီဆိုတော့အားလုံးက AD 100ထဲမှာ complete ဒီကျမ်းစာပြီးနေပြီဒါဖြစ်တယ်ဟုတ်ပြီနော်အဲ့တော့ပြောချင်တာကဒီ living word ကိုသူကယုံထားတယ်ယုံနဲ့ယုံကြည်ခြင်းကတကယ်စစ်မှန်တဲ့ true faith အဲ့ဒီအတွက်ကြောင့်သူကတည်ချတာကသူ့ရဲ့ဘဝမှာလက်တွေ့ဆန်တဲ့ဟုတ်ကဲ့နော်လက်တွေ့ဆန်တဲ့ကတိခြင်းလက်တွေ့ဆန်တဲ့အတ္တတဲမှာအလင်းတွေကနေရောက်တဲ့အတ္တအမောင်တွေကအလင်းကိုရောက်တဲ့အတ္တလက်တွေ့ဆန်တဲ့ကောင်းကင်သားဖြစ်ခြင်းလက်တွေ့ဆန်တဲ့ဖယားသားဖြစ်ခြင်းအမွေစားပေကဖြစ်ခြင်းကိုသူကခံစားရတယ်ဟုတ်လားဒီ position အတော့ကျွန်တော်တတိထောက်လို့ကကျွန်တော်ဟာသာရအသက်ရယူမှန်ရင်ပြီးဖို့တစ်ချက်လို့လာကျွန်တော်ဟာတခင်ကိုဘုရားတခင်စီက true the true ကိုတခင်ရလာအဲ့ဒါပရောတစ်ချက်နောက်ပြီးတော့ဘုရားတခင်တိတက်တဲ့ယုံကြည်ခြင်းမျိုးကိုကျွန်တော်အထဲတဲကနေထုတ်လို့ပြီးနိုင်တယ်အဲ့ဒါတက်က the truth living word ကျွန်တော်ရတယ်အဲ့ဒီ living word တကယ်ရှုပ်ခဲ့ဒါကြောင့်ထာဝရတဲ့တကယ်ရအဲ့တော့ဒီနှစ်ခုကို confirm လုပ်ရဘာဖြစ်လို့လုပ်ရမှာလဲလို့ပြောတဲ့အခါမှာဒီနေ့လူတွေတော်တော်များများကဘာတစ်ခုကြောက်နေလဲဆိုရင်တင်ကြားမှုမှာအခုကျွန်တော်တို့တဲတော်အကြောင်းသင်တဲ့အခါမှာသူကတဲတော်ဝါဒီလို့ဒါတက်လက်ကပေါ့ဗျာဒီထက်မှာဘရင်ကြီးတက်တာမရှိဘူးကောင်းကင်ကနပါခိရုပင်နပါဒီလို့အုပ်ထားတယ်နော်ဒီဘက်မှာဟိုမိတိုင်းဟာလားမိတိုင်းရှိမယ်ပွဲတော်မှုတင်တဲ့ဟာရှိမယ်နန္တာပေါင်းပြီးရှုတာရှိမယ်ပြီးတော့ဒီမှာဟိုရစ်ပလေရှိတယ်နော်ဟိုရစ်ကောင်ဒီမှာရစ်ပူဆိုတာဒါတကားကောင်းဟုတ်ကဲ့ဆိုသူတို့အခေါ်ရတော့ဒီဥစ္စာတော့တန့်ရှင်းရပထမဌာနဒါဒုတိယဌာနဒါမဲ့ကျမ်းစာအခေါ်တော့ဒီဥစ္စာဟာရှားဟာရှုဒါ holy place ဒါက holy of holy place တော့နခုဆက်သွားတယ် holy နခုသွားတယ်တော့ဟုတ်လားဆိုတော့အခုတင်ကြားမှုတွေအားလုံးကကျွန်တော်တို့ယုံကြည်သူတွေကဒီအစ်စ်မှာထာဝရအသက်ရခြင်းအစ်စ်မှာပဲရှိတယ်ဒီထဲကိုအခုမှဝင်တော့ဒီထဲကိုဘယ်သူမှဝင်လို့မရဘူးလို့အဲ့ဒီလိုတင်ကြားမှုရှိတယ်အဲ့တော့တချို့လည်းယုံကြည်တယ်နော်ထားလိုက်တော့ယုံနာတော့သူယုံတဲ့သူကတော့ရှုံးပါဘူးဒီထက်မှာယေပရောဟိတ်ကဘာလုပ်တာလဲလို့မေးရင်တိုးကလေးအသွေးနဲ့ဗရင်ကြီးတစ်တာမှာရှိတဲ့ဂယုနာပြည်မှာဖျန်းရဘယ်ချိန်မှာဖျန်းရတပည့်ကိုတစ်ချိန်ပဲဖျန်းရပြန်ကြောပြန်ပြောတာအဲ့ဒီဟာဒီအားလုံးကခရစ်တော်လက်ဝါးကတ်တိုင်ပေါ်မှာနော်အတိခံတဲ့ခါမှာဇာယီခုနခွန်းထဲမှာဟုတ်နော်သူ6ခွန်းမြောက်ပါအမှုပြီးပြီ it is finished ပဲခါမှာဒီကလကာကြီးကအထက်ဆုံးကနေအောက်ကို꿰သွားတယ်ဒီခါမှာဒူးယူပေါက်ဖြစ်သွားတယ်ဆိုတော့ပြောချင်တဲ့ဘောကအဲ့ဒါမလို့တော့ဘူးနော်ဒါကြီးကမလို့တော့အဲ့တော့ခရစ်တော်ဟာနော်ဒီဟာဂျာဟာဂျုံတဲမှာနော်သူဟာကျွန်တော်တို့အတွက်အသွေးသွန်လောင်းပြီးပြီးဆိုတော့ကျွန်တော်ရဲ့ Christian life ကဘယ်ဟာစတာလဲဆိုဒီဟာဂျာဟာဂျုံဟာကျွန်တော်ရဲ့ life ရဲ့အစဖြစ်တယ်ဘောကဒီထဲထဲမှာအသွေးသွန်လောင်းပြီးတာနဲ့တန့်ရှင်းခြင်းရတာဟုတ်ဆိုတော့ကျွန်တော်တို့ကတန့်ရှင်းခြင်းရသွားပြီဆိုတဲ့အားကို
ဒီဘုံနဲ့ကျွန်တော်တို့ကတကယ်ပဲဖျားစကားကို living word ကိုတကယ်ကြားပြီးတော့ဖျားနှစ်သက်တဲ့ heart ထဲက faith ကိုတကယ်ထုတ်ပြပြီးကျွန်တော်တို့ဘာခံစားရလဲဆိုရင်သာဝရအသက်ကိုတကယ်ခံစားရတယ်ဆိုတာကကျွန်တော်ရဲ့ life ထဲမှာရှိပြီးပြီဆိုတဲ့တက်တည်ကိုကျွန်တော်တို့ကနားလည်ဖို့လိုတယ်เนาะဒီဥစ္စာရှင်းရှင်းလေးပဲလွယ်လွယ်လေးပဲဒါပေမဲ့ကျွန်တော်တို့ ยัดหาผู้ดูเลยไอ้ที่หาผู้มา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 ยัดผู้ดูโหบีดาสวยเองดาสวยกูนอกตะเสร็จเต็มดาสวยขะมย้าหาตะเก้ตมาเตียพยาธิคิง living world ตะเก้จาเก้ขะมย้าเนี่ยนะลงเนี่ยก็ true faith ผู้ตะเก้เว้ขะมย้าหาทุบปะเก้เลยだจ่อทาวราเตเกตินจิ้งผู้ตะเก้เว้ practically กูอ่ะขันษาอย่าง ငါတည်ရင်ရေကတော့ဟုတ်လားအဲ့တော့ခင်ဗျားကတမန်တရားအစစ်ကို living word ကိုတကယ်ကြားခဲ့တယ်ဆိုတော့အဲ့ဒီ step ကိုကသိဖို့လိုတယ်ဒီနေ့လူတွေကဘုရားစကားကြားလာလို့မင်းဟာစဉ်းစားရတယ်ဟာကြားလာမသိဘူးအဲ့လိုဖြစ်တဲ့လူအများကြီးရှိတယ်လေယူယူသားလူတွေကဘုရားစကားမကြားပါဘူးကွာအဲ့လိုပြောတယ်ဟုတ်ပြီနော် ဒီနေ့တကယ်ဖျားကိုယုံတာမင်းတယ်ထာဝရတဲ့ရတဲ့သူဖြစ်ရင်တော့မှတော့မတော့တကယ်တော့ယုံသူလူလိုပဲဒါပေမဲ့သူမီးတဲ့ခါကျမှဟုတ်လားမဟုတ်လားဆိုတော့ကွာဝေခွဲလို့မရအမှန်တကယ်မှာ first position မှာတည်းကတရားတကယ်တမန်တရားအစစ်ကိုသူကကြားသွားတယ်အဲ့ဒီအစစ်ကိုသူတကယ်ယုံပြီးပြီးတော့မှသူကတကယ်ခံစားလိုက်တယ် first position မှာအားလုံးက ready position ဖြစ်သွားတယ်။နားလေဘုက first position လို့ပြောပေမဲ့အဲ့ဒီ position က life တစ်ခုလုံးအတွက် ready ဖြစ်သွားတယ်။သူက knock and knock တဲ့အခါမှာဒီဥစ္စာ used to ဖြစ်သွားပြီ။တမန်တော်ကခင်ဗျားကြားပူးသွားပြီ။ဟုတ်နော်။ဒါလေးကိုဓမ္မဟောင်းလေးနဲ့နည်းနည်းနိုင်ရှင်းကြည့်။ဓမ္မဟောင်းကဓမ္မရာဇဝင်ကဘုရားခင်ကစကားပြောခြင်း ဒီဘုရားဟိအေလီနဲ့မိသားစုအကြောင်းပြောပြခြင်းအဲ့ဘုသူ့ကိုပြောမလဲလို့ယူရတဲ့အခါမှာရှင်မွေလာကိုပြောတယ်အဲ့တော့ရှင်မွေလာကငယ်တယ်အဲ့တော့ဘုရားကငါ့ကိုခေါ်တယ်ရှင်မွေလာရှင်မွေလာဆိုရှင်မွေလာဘုရားစီပြေးနေဆိုသူတခင်အေလီရဲ့အခန်းထဲကိုပြေးသွားတယ်တခင်ကျွန်တော်ကိုခေါ်လာငါမင်းကိုခေါ်ပြန်လာအဲ့တော့ဘုရားထပ်ပြီးတော့ second time ရှင်မွေလာရှင်မွေလာထပ်ပြေးပြန်ပြီးတော့တခင်ကျွန်တော်ကိုခေါ်လာငါမင်းကိုခေါ်ပြန်လာအဲ့တော့အေလီကတိတ်သွားပြီအေလီကရှင်မွေလာထက်ဝါရင့်တဲ့ဂျေဘရိုဟိတ်ဆိုတော့သူတိတ်သွားပြီဒီကနာဖရာကသူ့ကိုခေါ်တာသူ့ကိုစကားပြောတော့ဒါနဲ့အေလီကရှင်မွေလာကိုတင်ပြီးဒီတစ်ခါခေါ်ရင်လေနင်ကစီပြေးမလားလဲရှိပါတယ်လို့ထူလာတယ်အဲ့တော့ရှင်မွေလာတခင်တင်ပြီးတော့ အခါလေးမှာရှင်မွေလာရှင်မွေလာလို့ပြောတဲ့အခါကိုရောကျွန်တော်ရှိတယ်လို့ပြောတဲ့အခါဘုရား automatic ပြောတယ်ဘုသူ့ကြောင့်ပြောလဲဆိုတော့သူ့တခင်အေလီရဲ့ family story တစ်ခုလုံးကိုပြောပြပြီးတော့ဘာဖြစ်လဲဆိုတာဆက်ပြောတယ်ဒါပဲနော်ဒါတော့ဒါသူ story ဒါပေမဲ့ကျွန်တော်အခုရှင်းပြချင်တာကျွန်တော်တို့ကဘုရားသခင်စကားကိုကြားလာလို့မေးဖြေရတော့ခက်သွားတယ်ဟောဘယ်လိုမှမသိဘူး မဟုတ်ဘူးတကယ်တမာတရားအမှန်ကဗျာလီဗင်ဘုတ်ကဗျာရခဲ့ပြီးပြီဘယ်မှာရတာလဲလို့ဖတ်စ်ပိုဇီရှင်းထာဝရတဲ့ရတော့ကဗျာတကယ်ရတယ်တမာတရားမမှန်ရင်ဒါမရဘူးအတားဆိုရင်မင်းရဲ့ယုံကြည်ခြင်းကိုမှန်လားလို့မင်းမှန်ရတယ်ကွာမမှန်ရင်ဒါမရဘူးဟုတ်လားဟု ဆယ်နှစ်တည်းသူကလာဆွဲတဲ့မိမကသူ့ဘာအိမ်ရတယ်ဘာအိမ်တယ်လာပြောကြတယ်ဒီထဲမှာမပါဘူးလေလာပြောတယ်ဆိုတော့ကျွန်တော်ဆိုတော့ပြောလို့ရေရနေစပီးဖြစ်တယ်အကြောင်းပြောတယ်နောက်တစ်ယောက်လာပြောလာဆွေးရအကြောင်းပြောတယ်သူစိတ်ထဲမှာတမာတရားအမှန်ဖြစ်တယ်မဖြစ်ဘူးပထမသူဝေခွဲလို့မရဘူးဖြစ်မယ်ဟုတ်လားလူတွေမျက်နှာကြည့်ပြီးတော့ဣစုခေကိုယ်ကိုယ်ရနင်ဟောတကယ်လေးနေတာချက်ပြောနေတာအဲ့တော့
ဘာဖြစ်လို့သူဘဝတုတ်စဉ်းစားလို့မရဘူးဟုတ်တော့ဘဝတုတ်ခဲ့ရင်ဆိုတော့တကယ်တော့တုတ်ရော
tu yoga pyo kwa. Ero, shia na kuga, mango mango kwa. Mama mene, payaye de kuha, tu siu sem la. Dilu pyo chela. Ero, di nao chong pya me, soro, a ye chi da, first position ma, ta rata ya do tu daidi, payaya zara go, living walk teke, cha bi do, eri living walk teke, Sindalo atrime, paya chaite yungji jimune, yungke bibi, pidoma, obno, pidoma, taura teku, kurai mapile, kanzaya rachu. Deposition with yabu. Yabula? Yes, yeah. Okay, now, this is the way to do it. Now, let's go to the fax card. Let's go to the fax card. Let's go to the fax card. Okay, now, my parents are going to go to the fax card. Oh, oh, oh. I'm going to go to the fax card. Aku na tong set na shi ni, na tong kuya kon set kon aku dega, na piyazga aman, tamatia amangu, na cahapi do, eri tamatia amangu, na dike jomai de tuja, na tawra de yapa. First position me, first position pipi ya. Ro, piyazga ma cahre dulu, topyo, so sorry, maafwal, tu a cahwabi. Na pai set cahra ma cahra, dah dah, na na dekan apa pi tuan. Aku tua cari di surat cek, ya tua pun dulu. Yang no, okay, kita se. Nampai surat yang ni, tak betul lagi mah, tuh. Di cawat de ya surat ni, tuh. Nampu tuh apa kita tuh so, sepai saya tak seni tuh tuh aku dulu. Yang no, tapi me, ini rumah lo, itu lo, rumah lo tuh. ยีทาเนี่ยปုံซันမျိုးမဟုတ်ခင်းเนี่ยအင်္ဂလိပ်လိုကြတော့သူကဟိုဘယ်လိုကြီးလဲဆိုရင်ဟုတ်ပြီနော်အင်္ဂလိပ်လိုကဟိုကင်းချင်းဘောရှင်မှာ because god had from the beginning chosen you to salvation through sanctification of spirit ဟုတ်ပါတော့ဒီဝိညာဉ်ကိုတတ်ရှင်းစေ Sanctification of spirit ตัวตัวด้วยที่วิญญาณไปใส่อ่ะดูว่าตัดชินได้ပြောချင်တာကထာဝရတဲ့ရတာနဲ့အထဲထဲမှာ အထည်တွေမှာကလင်းလောက်ထားပြီးဆန်တီဖီကေးရှင်းအော့ဖ်စပီရစ်အဲ့ဒီအထည်မှာအရေးကြီးတဲ့ဟာတစ်ခုပါတယ်အဲ့ဒါဘာလဲဆိုတော့ကွန်ရှင့်နော်ဘီကေတာ ဒီဒီဒီခါကကျွန်တော်တို့ကိုအဖက်တစ်ဘလော့ဖြစ်စီရဲဆိုတော့ကျွန်တော်သိစီချက်ဘုရားကင်ကစန်တီဖီကေးရှင်းအော့ဖ်စပီရစ်လို့တုံးလိုက်တဲ့အချိန်မှာဒီ ออตบะลีกูเนเนนี่นาเลยออเนาะโหจรุโหไม่เสร็จเดออตบะจองไม่เสร็จตาโกรินทูมาไม่เสร็จติโกเสร็จเดมาเอาเนาะมยงจีโดตูโลกะตินโนโกขอเทยวยเนาะอสาริจุ้ยเมสุยอีมีโดอสาหายุทุชิมากุโซเดอสาลายุทุชิมามะกุโซทาเดฮาลามะติกูแล้วจอกจีซุโดฉิมวันยีซาบา ดูบีเมตะซงติยอกดอตูกาอีมีดออสาหายุทุชิมาปูโซทาดออสาผิดเดลุเปียวเมซูยิงตู้เยเมตตาวูจี้เวดอละกอง
오토바 세고 타위도 라고 바비래 마사 아코르주마 나처럼 사푸에네 아라네 푸타비래 저러고 나레시네 그러 오토바 그러 솔로진아가 저러 테가 오토바하 대학킹가 아예지데 원인바이 사이나마 디 오토바하 저러 뜨에 너 강게 세예고 투아 리시버 아니네 파나이고 투아 오토바 세고 투아 클리닝 럽이야 그러 디 클리닝 럽 타 페이지하 저러의 스피리추얼 그룹 필라 원인이야 사인 그룹 필라 아뜻다마 대학킹의 디 어포가 트루고 타마디아 아만 피어 물외어 투아 투아 네비게이터 루 투아 람비마 투아 그러 람비 나이어 투아 두고 아예 클리닝 럽 타 필라 알았나 얘라서 저러가 뚜에파 뚜에파 디 파이브 뚜에파 디투 아칸지 1 아니 15 디투 디투 오와라사 칸지 1 아니 15 거든 디두 칸이 띠 아니 산나 레디 수 저노 파노 게 파야 어 신제 어두와 카페노 야루 신제 네 시다 마 신제 미용지 어두와 아베 야마 신제 두로 신로 마 신제 고고고 띠요 세네 마 신제 미용지 어두리 고도 부야 타킨가 딴 신제 마 삐 나이 우레 다 저 모용지래 둘이가 들어 메신제래 칸마 두가 뼛뼛다다 뼈다가 너 두도 생일로네 메신제 꼬꼬꼬 띠도 생일에 바비네 메신제 하고요 이마 인리루와라 unbelieving is nothing pure but even their mind and conscience is defined 두가 히래 so 또 뭐가 မယုံကြည်နိုင်သောသူတွေအတွက်တော့စိတ်နဲ့ဆိုင်တဲ့အပိုင်းစိတ်နှလုံးနဲ့ဆိုင်တဲ့အပိုင်းနဲ့နော်ကိုကိုကိုတည်သောစိတ်လို့ခေါ်တယ်အော်တပါစိတ်နဲ့ဆိုင်သောအပိုင်းကမတန့်ရှင်းဘူးလို့ပြောတယ်။ဒါဆိုကျွန်တော်ပြောပြပြ။ယုံကြည်သောထာဝရတဲ့ရသောသူပါဖြစ်တယ်။အော်တပါစိတ်ပါဖြစ်တယ်။မတန့်ရှင်းတယ်။ရပ်တော့ဟုတ်ပြီအခုက ဒီအော်တိုပါစိတ်ဟာဒါရဲ့နေဗီဂေးတာပဲတူတာဘာဖြစ်လို့လဲဆိုတော့တနည်းအားဖြင့်ကျွန်တော်ဆက်တလိုက်ကနော်ဆက်တလိုက်ဘန်းကြီးကနေဖမ်းတဲ့ရီစီဗာလိုပဲဒီဆက်ကြော်ရလဲမှာသွားနေတဲ့ဂျူဒူတွေကလွှင့်ထုတ်တဲ့ဟာကိုဖမ်းပြီးဖို့ရီစီဗာလေးဟာဒီအော်တိုပါစိတ်ကွန်ရှက်ဖြစ်တယ်အဲ့တော့ the concept ဟာ not a step တခုတက်ဖို့ရတဲ့သူတို့သုံးနိုင်ဟာကနောက်မနေ့ကမနေ့ကလာမှာသူတို့ဘယ်လိုခေါ်လို့ဆို good conscience တို့ကခေါ် conscience ယူမခေါ်တော့ good conscience so သူက not a step တခုတက်တော့ conscience ကတန့်ရှင်းသွားပြီဒါပေမဲ့ဒီတန့်ရှင်းသွားတဲ့ conscience ကိုเนาะကျွန်တော်တို့ကတခါတလေမှာထုံချင်သွားအောင်အသက်ရှင်တဲ့အသက်တာရှိတယ် so timothy မှာတော့နောင်ကာလမှာเนาะအော်တပါစိတ်ကိုဘာဖြစ်လဲတန်ဘူးခပ်ပလိုက်တယ်ဒါတော့မယုံကြည်သူတွေအတွက်တော့အပြစ်လို့အပြစ်မှန်းတော်မှာအပြစ်လုံနေတဲ့သူတွေအဲထဲမှာသူတို့က modernize ဖြစ်တယ်လို့ထင်နေတဲ့နေရာတွေအများကြီးရှိတယ်ဟုတ်တော့အဲ့လို modernize ဖြစ်နေတဲ့ဆိုတဲ့နေရာများအပြစ်ဆိုတဲ့နေရာမှာသူတို့အတွက်ဘာဖြစ်လဲပုံသွားပြီတန်ဘူးခပ်တယ်လို့တဲ့ so ယုံကြည်သူကတော့เนาะတန်ဖိုးခတ်တဲ့အစ်စ်တော့မရောက်ဘူးထုံသွားတာပေါ့เนาะတစ်ချက်နဲ့သူကအလတ်မဖြစ်ဘူးနှစ်ချက်နဲ့မဖြစ်ဘူးသုံးလေးငါးချက်ရိုက်မှပဲအော်ဘာဆိုပြီးတော့노သွားတာမျိုးအဲ့ဒီလို step မျိုးရှိတယ်အဲ့တော့အော်တပါစိတ်ကအပြစ်ထဲမှာဇာတိအလိုမှာ born again ကအသက်ရှင်နေတဲ့အခါအော်တပါထုံသွားတာတန်ဖိုးတော့မခတ်ဘူးသို့တော်လည်းထုံသွားတယ်ဟုတ်ကဲ့နော်
Aro, edi lo ha bu biomya la me sui, edi otapa se ka, amyaji, aro, shakpi la ro, no? Tua otapa se ka, puwi kaune otapa se pi la re ka ma, di otapa se ka, good conscience pongsan yu pi la re ka, di tama tia go tua guide lo pi, pi lo, fake go le guide lo pi. Yabino? Keda, da da liu chun ro ku. Kedasu tipe ka hadi wu tuaro. Tini yuri kuro me mea ga, pia ki he bubbles. Na wu pia bapilo di ma ta ra le, na wu bapilo ki yin pi si da le, na wu bapilo ki chi pi si da le, na bapilo nyama na inga ma shi da le, na bapilo Canada shi da le, na bapilo Australia ma shi da. Edu lu pio re ka daima, pia ki he yi yue je ha ba le, chuno po ma ba le, sura wu tuwa. Alu we quail over ya. Ro, di thing as I knew, which you know the chain up, the moody. That made the law a teacher of Mamino. Mamino, me who tread it. Jamaga, the Alkin, eh? Jamapo, my tare, ye way jet, deep out, Jamapa, no young lady. Me the come, Jamal Piro Pi, that we met any pine, Pia, Coochie, my says I jim, a swing, that you know. ลูกของเนี่ยจ้าก้าวออกผีได้อภิบาตะแกอติจาเปล่าบ่เนาะบาสุจรเราโกไดเนี่ยอะตะหลอมไม่เห็นได้ผิดอะคู่တော့เห็นได้ถ้าว่าแต่ยะได้สุยพยาธิคินเนี่ยปอปสเทลตัวเวนตัวน่ะตัวน่ะครับครับดูดีท่าได้มามูยินนี้จนเราจะเปลี่ยนผัดนี้เนาะบาจังไม่สรอกโหแก้สาได้มามะปาได้มาชอบผัดดูเลยบามาถูเนาะสอ တင်တို့ဒီစိတ်ဆန့်ရှင်ခြင်းတမာတရားကိုယုံကြည်ခြင်းအပြင်ကေတင်ခြင်းတို့ရောက်စိတ်တော့ကဘုရားသခင်ဒီရှေးဦးစွာကပင်เนาะတင်တို့ကိုရွေးကောက်ထားတယ်ဟုတ်လားကေဒါဆိုရင်ကျွန်တော်တို့ကဤဖက်ဤဖက်เนาะဤဖက်တိလေးကိုကျွန်တော်တို့ဖတ်ကြည့်ရအောင်ဤဖက်တိလေးเนาะဒါဒါမှကျွန်တော်တို့ကဟိုနည်းနည်းလေးစုံသွားမယ်ဤဖက်တိလေး อีเพติลีเนาะสรุปแกยับล่ะอีเพติลีเรดี้สู่จรุพะเนาะอีกบาบดีชื่อมีมาดุกูคริสต์องค์ได้ยุยกောက်တော်มูลีเนี่ยอีก้องเงินบ่แม้ใส่ดอกพระยาโดนได้ขัดเต็งดอกธรรมมิงลาดุกูคริสต์องค์อาภิณาดุอาปิตาบุญโดมาดุทะคินเยซูคริสต์ขมี้ดอกพระยาทะคินดี มิงลาชื่อสีดอกมูลีตะดีอีกบาบมติชื่อมีจรุตเปเปลุทาเดพระยาทะคินเปลี่ยนจีกาเซลเวชั่นยะได้คําถ้าว่าแต่กูยะได้คําดีมาพระยาทะคินเปอร์เพสแท้กูจรุก็วินตัวละเออวินตัวได้สุดาก็ตู้เยอาจารย์สีเป็ดตาตู้เยอาจารย์สีโหอะยิงอสอุเนี่ยไม่ใช่ดาวเปล่าหรอกชื่อปีตา အဲ့ဒီအချိန်မှာမှသူကအက်တီဗ်ဖြစ်တယ်။သူကတဘောကအက်တီဗေးဖြစ်တာပေါ့ဗျာ။တက်ဝင်လှုပ်ရှားပြီ။ဘာလို့သူကထာဝရတဲ့ကေတီကြီးရတဲ့ဘုရားသားဖြစ်တယ်။ထာဝရအကျံစီတော်တဲမှာရှိတဲ့ဟာဒီအားလုံးကစပြီးတော့အက်တီဗေးဖြစ်လာ။ဘောပေါ့ဖြစ်တယ်။အဲ့တော့ဒီဘောနေကင်းဖြစ်တယ်ဆိုတဲ့ဟာတခါလေကျွန်တော်တို့က ထာဝရတရားလေနေရာလုပ်ပြီးဟာလေလုယာပရေးစ်လော့အဲ့ဒါနဲ့အဲ့ဒါနဲ့ပြီးတာဟုတ်ဟုတ်ပြီလားဘောနေကင်းဖြစ်ပြီဆိုတာနဲ့သူယုံတဲ့ယုံကြည်ခြင်းဟာ true faith သူကြားတယ်ဘုရားသခင်ရဲ့စကားဟာ living word truth ဖြစ်တယ်အမှန်ဖြစ်တယ်ဟုတ်အဲ့တော့ဒီဟာအားလုံးဟာ ဆန်တီဖီကေးရှင်းအော်စပီရစ်ဆိုတာဒီဒီကကွန်ရှင့်ကကလီနင်းလုပ်လိုက်ဒီကွန်ရှင့်ကကလီနင်းလုပ်လိုက်လို့ရှိရင်ဒီကွန်ရှင့်ကနေဗီဂေးတာလိုပဲသူ့ကိုလမ်းပြသူ့ကိုလမ်းပြဆိုသူကဂရိုးဖြစ်လာတယ်သူလည်းဂရိုးဖြစ်လာဟုတ်ပြီလားဆက်ကင်းစတက်ဒါဆက်ကင်းစတက်ဒါသူ့ကိုရေဒီဖြစ်အောင်သူကလုပ်ပေးလိုက်ပြီးတဲ့အခါမှာသူကထာဝရအကျံစီတော်ဟာကျွန်တော်တို့မမွေးခင်တည်းကကျွန်တော်တို့မရှိ
ni sa mi shi ke pi do ma
에다지가 아따 모회 되고 배치마 아따고 그래서 살베이션 야래 치마 저러루에 바야케 타래 저러고마 타래 아짱시마 아따 모회 도와비 도와비 뭐뭐나 아따 모회 바치래 과로 교대들이 배우네 바여서 저러래 내가 뭐 배우 부글라 냐시 바치래 부디로 바치 띠로 바치 엘루라래 냐시네 그래서 ติดตัวได้คําว่าขะมยากตะโบป๊อกผู้หลูก็พยาแกอาจารย์สีก็แอคทีเวทขึ้นตัวขึ้นขะมยากก็ไอ้อาจารย์สีโกสติญเย็มมีเดอัตตะดาขึ้นนี่เอ้าก็ตัวหล่นเยอีเพคติ4มาตัวบายีได้สวยเนาะมารุโกขึ้นต่อในยีกောက်ต่อหมู่ดีนี่นี่ก้องเพียงบ่แม้ใส่ดอกอย่าได้ขัดติ้งดอธรรมมิงลาตัวขึ้นต่ออาภิ งารู้อาปีตนาดอมโดก้องเพียงปูมาရှိတဲ့အဲ့ဒီပေါ်ပို့စ်နဲ့ဆိုင်တဲ့ပုပ်ကူအတွက်ပြင်ဆင်ထားတဲ့ဓမ္မမင်္ဂလာဆိုတာအလောတော့ဘလက်ဆင်ပေါ့ဗျာကောင်းရက်တဲ့အရာဒီအားလုံးကအပေါ်မှာစုနေပြီးသားဖြစ်တယ်အဲ့ဒီစုနေပြီးသားဟာကအောက်ကလူကစပြီးတော့အက်တီဗေးဖြစ်နေပြီစလှုပ်တာနဲ့အပေါ်ကနေပြုတ်ကြလို့ပဲလို့တော့ ဘာပြုတ်ကြဘူးလို့လဲဆိုမိမခွန်အားမရှိခွန်အားရှိတဲ့ဟာပြုတ်ကြလားပညာမရှိပညာပြုတ်ကြလားဟုတ်တော့ငွေဆိုရင်ငွေပြုတ်လားမရှိဆိုရင်ပြုတ်ကြဘာကြောင့်လဲဆိုတော့သူကအဲ့ဒီနော်ရှင်းမစွာကကြံစီထားတဲ့အကြံစီကြီးကိုသူကညီကြီးပေါ်မှာကျွန်တော်အတွက်ကြံစီထားတာဖြစ်လို့အလုလုမှာအဲ့တော့အလုလုမှာဖြစ်တဲ့ကြောင့်ဘုရားသခင်က သူပြင်ထားတဲ့ပလန်ကြီးကိုသူကဘယ်တော့မှအပြတ်မခံဘူးအဲ့တော့စောစောကပြောလို့ပေါ့ဒါဝိမင်းကသူမိမှန်တော့စောက်ချင်တယ်เนาะမတော်တရားเนาะကျွန်တော်တို့အခုခေါ်ရင်တော့ crazy ဖြစ်တဲ့ idea မျိုးသူကထုတ်လိုက်တော့ဘုရားကချက်ချင်းလက်မခံဘူးเนาะဒါဝိရဲ့မင်းကွာငါပြတ်အိမ်ဆောက်ပေးရမယ်ဆိုတော့ငါများအိမ်ဆောက်ဖို့လိုချင်တယ်ဆိုရင်မင်းကိုပြောစရာလိုလားကွာခေတ်ဆက်ဆက်မှာပြောမှာပေါ့ ดูตอนเลยพะยาละขันปี้เดอะแล้วละขันปี้ได้คําดาวินมิ้นเนี่ยอยู่ป่าอยู่แล้วละขันนี้ดาใบแม้มิ้นละก็ทวยซ้นเลยだจากมิ้นไม่ส่องเลยだสวยบลุลุกอย่างมิ้นตาช้อหมู่ละแท้มาส่องอ่ะเออดาวิกก็ prepare ลงไปดิโอ้บาญาบาญาอารมณ์โตตาด้วยตัวก็ลุส่องปี้ดิเปลี่ยนทาปี้ดิเออช้อหมู่ก็ตูลุกอย่างน่ะหมั่นไปเลยเนาะตู้เนี่ย idea ก็ดาวิเนี่ย idea သူလောက်ရတာမှန်ပေမဲ့လေဒါဝိပြင်ဆင်ထားတဲ့ပစ္စည်းတွေကိုသူကအလွယ်တကူအသုံးပြုရအောင်အဲ့တော့အခုလေဘုရားသခင်ကကျွန်တော်တို့ကိုရှင်းမစွာတဲ့ကကျွန်တော်တို့ရဲ့ life ကိုကြိုတင်တန်စီထားပြီးသားဖြစ်တယ်အဲ့တော့ဒီအကျန်စီကြီးက salvation ရလိုက်တဲ့အချိန်မှာ activate ဖြစ်ပြီးလှုပ်ရှားပြီး ready position ဖြစ်သွားပြီးအဲ့တော့ကျွန်တော်တို့ကဘုရားသခင်အကျန်စီတော်ထဲမှာဝင်သွားပြီးတော့ พระองค์ก็บาผิดสิจริงเลยสรุปว่าเจอเราก็ยีๆเนี่ยล่ะโหไอ้ยีๆปอมาเจอเราตั้วยัดไล่แต่เฉยกว่ากองเกณฑ์ก็เจอเราก็ปิสินท้าได้กองเนี่ยแต่อย่างนี้ก็ตะพบพวกเนี่ยปลุกจ่ายอ่ะกว่าไอ้ไอ้ตัวล่ะอ้าวหาไอ้น่ะลุกพูดอย่างด้วยมารู้ว่าโหสปิญญามตะผู้บาไม่ผิดผู้สัตว์เนี่ยเยอะมากสุดตัวด่าสิ ဒီကောရှင်ကသူကနေဗီဂေတာနေနဲ့သူ့ကိုလုတ်ပေးရတမတရားကိုသူကဒီယုံကြည်ခြင်းကိုသူကနေဗီဂေတာလုတ်ပေးမယ်ရှေ့ကလမ်းပြပေးတယ်သူကသူတို့ကြီးထွားနေလေသူကဘုရားရဲ့အကြံစီကိုနားလေလေသူကြီးထွားလာရင်သူနားလေတာပေါ့သူကြီးထွားလာရင်သူကလုတ်ရဲတာပေါ့အဲ့ဒီဟာမျိုးပေါ့ဆိုတော့အဲ့ဒါတစ်ခုကိုသူကနေဗီဂေတာလုတ်ပေးတယ်သူကလမ်းပြပေး ဒီလိုတီးတာရပ်လားရှင်နည်းနည်းတဖြည်းဖြည်းရှိတိုးတော့เนาะအဲ့တော့ဖျားခင်အကျန်စီကကျွန်တော်တို့ကို first position မှာဟိုဆိုလာ experience ပေါ့ဗျာ experience မင်းဖျားစကားကြားပြီးမှာကြားပြီးကြားလို့ငါထာဝရတည့်ရမင်းဖျားကိုတကယ်ယုံတာဖျား နှစ်သက်တဲ့ယုံကြည်ခြင်းမျိုးမြင့်မားအက်စပီရီယန့်ရှိတာရှိတာပေါ့ရှိလို့ငါထုတ်ပြလိုက်တာငါထာဝရတည့်ရသွားတယ်ဆိုတော့ကျွန်တော်တို့ဆိုတာ ready ဖြစ် ဒါ first position third position third position တွားဖို့ပဲကြံရတယ်ဘာလို့ဆို experience ကျွန်တော်တို့ထဲမှာရှိနေပြီလေဘယ်လိုယုံရလဲဆိုတော့ကျွန်တော်သိပြီလေဘယ်လိုကြားရလဲဆိုတော့သိပြီလေ
아, 누가 뭐 짜하고 또 앞에 호바 호베. 누가 벌루쇼냐 그래서 TV 벌루 짜하래 소라네 또 띠도 하고. 짜래 보마 벌루쇼네 소라 또 띠도 하고. 또 띠네비 또 띠네비. 그럼 뒤체가 또도 하고 또도 하고 짜러. 누가 뒤만 누가 내비게이터 롭비네 누가 시우 롭비네. 그럼 소라 뒤 알레 그 쿠보. 뒤 페이가 시우 또도 하메 소리. ဒီတမာတရားရှိဖို့တူးသွားမယ်ဆိုရင်ဒါဆိုရင်ကျွန်တော်ကတမာတရားအတွက်ကြံပိုက်တစ်ပိုက်ဖတ်နော်ဒီမှာရေးဖို့နည်းနည်းဖတ်ပါဦးတမာတရားအတွက်ကြံပိုက်တစ်ပိုက်ဖတ်မယ်အခုကျွန်တော်တို့ဖတ်တာကနှစ်တက်အခုကျွန်တော်တို့ထပ်ဖတ်ပါကတက်တက်နော်တက်ပထမဆုံးတက်တက်အခန်းကြီးနှစ်ငယ်73နဲ့တူတူပဲအခုကျွန်တော်တို့စဉ်းစားနေတာနှစ်တက်အခန်းကြီး3အငယ်73အခုကျွန်တော်တို့ဖတ်မှာတက်တက်အခန်းကြီး အခန်းကြီးနှစ်ငယ်73အခုကျွန်တော်တို့ဖတ်မှာတက်တက်အခန်းကြီးနှစ်ငယ်73နော်ဒီရပြီလားတက်တက်နော်တက်တာတော့ပြောတာစာပထမဆုံးအခန်းကြီးနှစ်ငယ်73ကဲ ယုံကြည်ခြင်းတို့ရောက်တော့တင်တို့ထဲ၌ပြုပြင်တော့ဘုရားခင်နှုတ်ပတ်တရားတို့ကိုခံယူကြသည့်အကြောင်းအရာကိုငါတို့ဒီထောက်၍ဘုရားခင်ကြီးစုတော်ကိုအစင်မပြတ်ချီးမွမ်းကြ၏ရှင်ပေါလုကပါပြောပြတာဆိုရင်ငါတို့ပြောသောတမာတရားဆိုတော့ကျွန်တော်တို့ပထမတော့ကျွန်တော်တို့စီစစ်ပေးဖို့လိုတယ် တမာတရားအမှန်ပြောလားမပြောလားဆိုတော့ကျွန်တော်တို့ဘက်ကစစ်တယ်။တမာတရားအမှန်ဖြစ်ရင်တဲ့ဟုတ်ပြီနော်။ကဲဒါဆိုကျွန်တော်ပြတ်ဖတ်ပြန်နော်။လူဤနှုတ်ထွက်စကားကိုမခံယူဘဲဆိုအခုဟောပြောတဲ့တွင်တင်တယ်ဆိုတာကကျွန်တော်ဗဇက်ကထွက်တယ်ဆိုတော့လူရဲ့စကားပေါ့တဲ့။ဒါပေမဲ့ကိုကအတွင်းဝိညာဉ်နဲ့ခံယူမှာဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ရဲ့နှုတ်ကပတ်တော်အမှန်ဖြစ်တယ်ဆိ
ဒီနေ့အရင်ဆိုတော့အမှန်ဖြစ်မှာတော့ကျွန်တော်ကအမှားတွေပြောနေရင်ခင်ဗျားစီမှာဘာအက်တစ်ပါမဖြစ်ဘူးဘာအက်တစ်ပါမဖြစ်ဘူးဆိုတာရောပိုဇီရှင်ဖြစ်ချင်ဖြစ်သွားမယ်ပြောတာဒီလိုပိုဇီရှင်မှာဖြစ်ဘူးပြောတာဒီလိုပိုဇီရှင်မှာဖြစ်ဘူးတမန်တော်အမှန်ကိုမပြောရင်ခင်ဗျားစီမှာဘာအက်ဖက်တစ်ပါမဖြစ်ဘူးဒီလိုပိုဇီရှင်အမှန်မှာဖြစ်ဘူး သူတို့တွေ့တာရတဲ့ရတဲ့ဆိုတဲ့ကိစ္စမျိုးအထူးသဖြင့်ကျမ်းမာခြင်းရတယ်အထူးသဖြင့်ခင်ဗျားခက်ခဲပြည်လေသွားတယ်အထူးသဖြင့်ခင်ဗျားတောင်းတဲ့ဆုပြည့်သွားတယ်အဲ့ဒီပူဇရှင်မရဘူးကွာဘာလို့သမာတရားအမှန်ဖြစ်တယ်မဖြစ်ဘူးဆိုရင်ဖြစ်တယ်ဆိုတာကိုလူအဆက်ကထွက်ပြီမဲ့သမာတရားအမှန်ဖြစ်တယ်အဲ့ဒါကိုယုံကြည်မယ်ဆိုရင်အဲ့ဒီလိုပြောတာကွာဟုတ်ပြီနော်နော် လူဤနှုတ်ထွက်စကားလို့မခံယူပဲဖရာခင်နှုတ်ကပတ်တော်အမှန်ဖြစ်ဒီနေ့အညီယုံကြည်ခြင်းတို့ရောက်တော်တင်တို့အထဲ၌ပြုတ်ခြင်းတော့ဖရာခင်နှုတ်ကပတ်တရားတော်ဒီသူကတိချာသွားရင်တဲ့ယုံတဲ့သူရဲ့အထဲထဲမှာဘာဖြစ်လဲသူကပြုတ်ခြင်းပြီးတယ်ဆိုတော့ခဏခေါ်လို့ခေါ်ပေးမယ်စုံလိုက်ခြင်းကိုကြုံနိုင်မဲ့နော်တတိလို့လဲဆိုရင်တတိဖြစ်သွားမယ်တမဟုတ်ခြင်းမှာဖြစ်ရမယ်တဲ့သူကဆိုတယ
တမတရားအမှန်ကိုတည်တည်ချာချာမပြောတဲ့အခါကလူတွေကနားထောင်ပြီးအားရဟာလေလုယာပရိစ်လို့လူထောက်ကြတဲ့ဆိုတော့ဒါပေမဲ့အက်ဖက်တစ်ဖြစ်ခဏပဲအီမိုရှင်ရနေ့ကြရကြရခဏပဲစိတ်ထဲမှာပျော်တယ်လို့ချမ်းတယ်လို့အဲ့လိုခံစားပြီးတော့ပွဲပြီးငြင်းငြင်းတယ်လို့ပဲနောက်တည့်ရနေ့ကြရသူကဒုံရင်းကြဖြစ်သွားတယ်အဲ့ဒါဒုံရင်းဖြစ်စရာအကြောင်းမရှိဘူးအဲ့ဒါလို့ဖြစ်လိုက်လို့ရှိရင်တဲ့ လူတွေကဘာပြောဆိုမိမိရှုံလို့ပါမိမိရှုံလို့ပါနော်ထိုဘက်ကတော့တမာတရားအပ္ပံမိမိရှုံလို့အဲ့တော့ကျွန်တော်အနေနဲ့ပြောဆိုဖဲဖြစ်အောင်ပြောမယ်ဆိုရင်သူ့ဘက်ကတမာတရားကလည်းမှန်ချင်မှမှန်ပါဘာကြောင့်လဲလူကလူဆိုတော့ကိုယ်အလူငွေရောက်လို့ကြံဖန်ပြီးခေါ်တဲ့တရားတွေလည်းဖြစ်ချင်ဖြစ်နေပါဘောကိုယ့်ဘက်ကိုကိုဟလာကိုဟလာချင်းမစရာဖြစ်အောင်ကိုယ့်ဘက်ကိုကြံတဲ့တရားဟောချက်လည်းဖြစ်ချင်
อะไรชื่อเนี่ยดิดูเดียวสุดตองเนี่ยคําเนาะอลุงเวมาถั่วๆออกสุดตองน่ะจนงานเนี่ยสะสะจ้าเลยตะเกียร์ถั่วเลยอะล่ะกูเรียกมาตองตะงานเปาะตองเปาะตองเปาะถั่วๆๆๆๆเออเอ็งไงลูกเปาะนี่บิ่มแม้หน้าถองน่ะดิกองเนาะตองนี่บิสุดตองเจ็ดแท้มาตองนี่ล่ะดิเนาะ ပြောနေရင်းနဲ့ဘေးနာလူကိုပြောသူဖြစ်တာစုတောင်းချက်ပြီးတော့လုပ်တယ်ဆက်ပြီးအိတ်ကထွက်လာမယ်ဆိုတော့အဲ့တော့ပြောချင်တဲ့သဘောတရားကတမာတရားအမှန်ဖြစ်တယ်မဖြစ်ဘူးဆိုတာတော့ပြောတဲ့သူပုံမှာမူတည်တယ်ဒါတော့ကျွန်တော်ဟိုထွင်းချက်ပေါ့သူဘယ်လိုပြောလဲဆိုတဲ့ပုံမှာအဲ့တော့သူပြောတဲ့တမာတရားအမှန်ကိုနားထောင်တဲ့သူကယုံကြည်ခြင်းနဲ့နားထောင်လိုက်မယ်ဆိုရင်အဲ့ဒီတမာတရားအထင်းထဲမှာ affect ဖြစ်ရတယ် เออเนาะปิ้นเสียก้องเนี่ยวอร์ชิปเว็บဖြစ်ဖြစ်เนาะแอคทีฟဖြစ်တဲ့วอร์ชิปเว็บဖြစ်ဖြစ်บาเว็บဖြစ်ဖြစ်กายกันရှင်ก็อาเยจีดาเลยกายกันရှင်ก็จาบิจ้างสารเนี่ยไตสิเสเสบิตมะเตียอํามาဖြစ်တယ်ဆိုတာကိုကိုကယုံကြည်ခြင်းเนี่ยလက်ခံလက်ခံအထင်းထဲမှာသူကแอคทีฟဖြစ်တယ်အဲ့ဒီแอคทีฟကကိုဘဝထဲမှာရှိတယ်ဆာဗီရှင်ဘောเนาะအခက်ခဲကိုကြုံမဲ့ဟာဒါမှမဟုတ်တစ်ခုခုပေါ့ ဒါဝတ္တဝါဆိုလို့ဒီဆိုတာဒါတမာတရားအတွက်ဒါဆိုကျွန်တော်ကယုံကြည်ခြင်းအတွက်နည်းနည်းကြည့်ရအောင်။အဲယုံကြည်ခြင်းကတော့ကျွန်တော်တို့ဘယ်မှာကြည့်မလဲဆိုရင်ဒီဂလာတိခန်းကြီး၃ဂလာတိခန်းကြီး၃အငယ်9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  ဂလာတိခန်းကြီး၃အငယ်9ဟုတ်ပြီနော်ဆိုတော့ကျွန်တော်တို့6ကနေဖတ်ပါအစဉ်ပြေပဲဆိုတော့9ကတော့ပေါ်တင်သွားပြီ6ကနေစဖတ်နော်ဂလာတိခန်းကြီး၃6ခုနှစ်ကဖတ်ရအောင်ထိုဤသူအာဗြဟံသည်ဘုရားသခင်ကိုယုံကြည်ပြီးပြီသူယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏ယုံကြည်ခြင်းရှိတော်သူသည်အာဗြဟံ၏အသားဖြစ်သည်အမှန်တိမှတ်ကြသောသူက fail လို့ပဲသူကသုံးတာပဲနော်ဒါပေမဲ့အင်္ဂလိပ်လိုဆိုရင် who have faith are Abraham real descendant ဒီ faith ကသူစီမှာရှိမယ်ဆိုရင်ရှိတဲ့သူဖြစ်မယ်ဆိုရင် Abraham ရဲ့အမျိုးအနွယ်ဖြစ်တယ်ဒီလိုသူကသုံးတယ်ဆိုတော့ပြောချင်တာကနော် Abraham ကိုယုံဖို့ဆိုတာ ဒီယုံကြည်ခြင်းက true faith ကကျွန်တော်စီမှာအမှန်ရှိနေပြီ အဲ့ဒါကိုကျွန်တော်တို့ရဲ့ navigator ဖြစ်တဲ့ conscience ကဒီ true faith ကိုရှေ့အနာဂတ်မှာအာဗြဟံကိုယုံနိုင်တဲ့ယုံကြည်ခြင်းဖြစ်အောင်သူကလမ်းပြဟုတ်လားအာဗြဟံကိုယုံနိုင်တဲ့ယုံကြည်ခြင်းမျိုးကျွန်တော်တို့ရဲ့အသက်တာမှာဖြစ်ရင်အာဗြဟံခံစားတာမျိုးကို automatic ကျွန်တော်တို့ကလည်းခံစားတဲ့ life ထဲကိုကျွန်တော်တို့ကဝင်သွားတာသူကအဲ့ဒါလောက်ပြောတာနော်ဟုတ်ပြီနော် ကျွန်တော်တို့ကနောက် version ခုမှာ the same are son of abraham abraham ရဲ့တားတယောက်နဲ့အတူတူလိုပဲကျွန်တော်တို့ကခံစားရမယ်ဆိုတော့အဲ့ဒီလိုဟာမျိုးသူကဆိုလိုချင်တာဆိုတော့ဒီ fake ကဆက်ပြီးတော့အနာဂတ်ကိုတိုးသွားတဲ့အခါမှာဟာနီတိုးသွားနိုင်လားသူကလမ်းပြပေးမယ်မလဲဖန်ကြရင်သူဘယ်လိုလမ်းပြလဲကျွန်တော်ရှင်းပြသူလမ်းပြပေးမယ်သူလမ်းပြတဲ့အခါမှာသူတိုးသွားရင် Abraham ဒီတူဖြစ်သွားတယ်အဲ့တော့အာဗြဟံခံစားရတဲ့ဟာကျွန်တော်ပုံမှာခံစားရမယ်တော်တယ်လို့လားဆိုဒီ step လေးကိုကျွန်တော်တို့ကသဘောပေါက်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘုရားစကားကြားပြီလားကြားပြီလီဗင်ဝေါ်ရပြီလားရပြီဘုရားနှစ်သက်တဲ့ယုံကြည်ခြင်းရှိလားရှိပြီရှိလို့ကျွန်တော်ထောက်ရတဲ့ရခဲ့တာနောင်နေနောင်နေနောင်နေဆက်ရှိဖို့သူကဘာဖြစ်လဲ guide လုပ်ပေးမယ်ဟုတ်ပြီနော်အဲ့ဒီလို guide လုပ်ပေးတဲ့အတိုင်းသွားတဲ့အခါမှာသူရဲ့ ဘုရားကင် purpose ထဲမှာကျွန်တော်တို့ကရေးရေးလေးကနေပြီးတော့ပူပြီးတော့တဖြည်းဖြည်းရှင်းလာတဲ့အခါမှာကျွန်တော်တို့ပြင်ဆင်ထားပြီးတဲ့အရာတွေကတဘုံဘုံနဲ့ပြုတ်ကျတာဆိုတော့ဘုရားကျွန်တော်ပြောချင်တာလူ့ဘဝကြီးကပြင်းနေတဲ့သူမဟုတ်ဘူးလေကျွန်တော်တို့ကအရာနေ့တိုင်းနေ့တိုင်းသဘောကျအော်ဘုရားတော့ချမ်းစီရှိတယ်ဟုတ်ပြီနော်
ဘုရားကျမ်းစီရှိလို့ဒါဖြစ်လာတာဘုရားကျမ်းစီရှိလို့ဒီလိုဖြစ်လာတာဘုရားကျမ်းစီရှိလို့ဒီလိုအသက်တာထဲမှာဟာငါဒီလိုခံစားရတာဘုရားကျမ်းစီရှိလို့ငါဒီဘွယ်ရတာဘုရားကျမ်းစီရှိလို့ငါဒီညမှာရှိတာလူကပြင်းနေတာမဟုတ်တော့ဘုရားဘာလို့မလဲဆိုတာကိုကလိုက်ပြီးတော့ငါဘာလို့ဒါတက်မြောက်သွားတာလဲဆိုရင်ငါဒီကိစ္စနဲ့သက်ဆိုင်လို့ဖြစ်ကောင်းဖြစ်မယ်အဲ့ဒီလိုမျိုးကျွန်တော်တို့က ဒီလိုက်ကအက်တစ်ဖြစ်နေတာ။နော်ပြင်းစီကောင်းတဲ့ဘဝကြီးမဟုတ်ဘဲနဲ့ဒီအကျန်စီတဲမှာသူကသွားနေတာဖြစ်တယ်။အဲ့တော့နေ့တူကငါအလုံးလုံးမရတဲ့ကွာသမင်းစားဖို့လောက်ရတယ်ဆိုတဲ့သဘောမျိုးမတက်ရောက်တော့ဘူးသူကဘဝမှာသမင်းစားဖို့ကျွန်တော်တို့အလုံးလုံးမရတာမှန်တယ်။နေ့တူကမိသားစုတွေရုန်းကန်တာမှန်ပေမဲ့ဒီအကျန်စီတဲမှာကျွန်တော်သွားနေတယ်ဆိုတာကိုသူက ပြီးပြလာတယ်ဆိုတာကိုလည်းကိုကခံစားတော့excitingဖြစ်နေတယ်။ဟာဘုရားအကျဉ်းစီရှိတယ်။ဘုရားဘယ်လိုအလုပ်လုပ်မလဲမသိဘူး။ဒါလေးကပို့ထူးလာတယ်လို့ပဲဆိုရဲအဲ့ဒီလိုဟာမျိုးနဲ့သူကသွားနေတာလေ။ဒီဒီဒီဘက်ထဲကဒီဟာဒီပဲ။ဆိုတော့ဒီနေ့ကအဲ့ဒါဒီပေါ့။ဘာကြီးချင်။ဘယ်လိုကြမ်းလဲ။ဒါကိုကျွန်တော်က ကြပါလားကျွန်တော်ကပါရစေအလုံးရှင်ထားတဲ့ဘောပေါက်အဲ့ဒါတော့မကောင်းပါဘူးเนาะအဲ့ဒါဆိုတော့တင်ကောင်းပါနဲ့ဘောပါလည်းမေးပါဟုတ်တယ်တခုမေးမယ်เนาะဆက်မေးပါဗျာမေးတယ်ဆိုတော့ချက်ပေါ့ဟိုကခြာကူမှာတိချင်းနေတာရှိတယ်အဲ့ဒီဓမ္မတရားနဲ့ပတ်သက်ပြီးမှာအခုနောက်ပိုင်းချင်းချင်းနေပါလေဒီကျမ်းစာဥကလူကရေးတာဘုရားသခင်စီက direct นกบัตรหมดปูဆိုတော့ချင်းချင်းနေရှိတယ်ဆိုတော့ကျမ်းစာရဲ့မှာတော့second Timothy 2:16မှာကြတော့ဒီဓမ္မကျမ်းစာကဘုရားသခင်ပုံပြထားတဲ့အရာလို့ပြောထားတယ်အဲ့ဒါတော့သိတယ်ပြီးရင်အဲ့ဒါရဲ့အပြင်မှာအာ explanation ပေါ့ဘယ်လိုထပ်မှရှင်းနိုင်မလဲပေါ့အဲ့ဒီဟာလေးကိစ္စရှိဟုတ်ဟုတ်ကျွန်တော်ရဲ့ဒီ ဒီကိုခွေတဲမှာတော့ကျွန်တော်ရှင်းပြထားတယ်သူကဒီလိုဒီကပေါင်းချခန်းကြီးတက်ကနေပြီးတော့ကပေါင်းချခန်းကြီး19အထိမှာအဲဘာကျန်းစာဥမှာမရှိပါကြောက်ပြားလည်းမရှိသေးပြားလည်းမရှိမရှိတော့သူကဘာနဲ့သွားလဲဆိုရင်ဘာဘော system ပေါ့နှုတ်တိုက်နှုတ်တိုက်တဲ့ပေါ့အာဒါနဲ့ဒီဘောကဘုရားတို့ကနှုတ်တိုက်ပြောရလဲဆိုရင်ကာယိနနဲ့အာပိတာပေါ့နောက်တော့ ノイがペアノイを言うてで、リロムベ、ティモジーサウ。えらうとがノイが2日3日で、3日3日をや。えらうとがレッスン感じや。あの、エドルレッスン感じだ、バブシステムって。あの、エリ、今日ね、レッスン感じで、ハウ、とろがえら、ペアズが来てするけど、劣化疲労、とろが勇気疲労、あてしね、かな。ノイへた3日あにね、来てるし。 တင်မောဆောက်တာအနှစ်တရာဆောက်တာလေအနှစ်တရာလုံးလုံးမှာသူတို့ရဲ့တန်တရားစိတ်မဝင်ဘဲနဲ့เนาะဘင်းသားလူတွေကရီမောတာလည်းရှိချင်ရှိမယ်လောက်ပြောင်းတာလည်းရှိချင်ရှိမယ်ဘာလို့ဆိုတော့ကျွန်တော်တို့ဆန်ဒေးစကူးတွေကတင်တယ်လို့ပေါ့တောင်ပေါ်မှာတင်မောဆောက်တယ်လေအဲ့တော့ဆိုတော့လူတွေကမင်းတို့ဘယ်မှာလဲဘိုးလည်းမရွာရီလည်းမကြီးပဲနဲ့ဟုတ်လားဟာဒီအခုပဲဆောက်တာ10နှစ်ရှိပြီဘာမှမဖြစ်သေးဘူးအ
mo tu ga thain tha nai ne twet chaw tu ro ga no di bubble system ga tu ro ye atat da de ma sait win pi lo hot the ma tu ga strong phit ni a la phaya lut ka ba taw paw a la jaw di ka ba u ga sa de lu ri ti twa lu shi yin phaya ga tu ro ko thaw ra tet pi ma la khrit daw ga ma paw di be so de a ti lo me khon shi de le a la အဲ့တော့အဲ့ဒါကြောင့်ကျွန်တော်ကသဘောပေါက်သွားတယ်ဆိုတော့ယောမဝရဆံမှာသူရေးထားတဲ့တပိုက်ရှိတယ်ဒါလေးကျွန်တော်ဖတ်ပြမယ်ဘာကြောင့်လဲဆိုတော့တစ်ခါဒီမှာကျွန်တော်တို့ဟိုဟိုစံစာထဲမှာဖော်ပြတဲ့သဘောတရားကဟိုကျွန်တော်တို့အခုလိုနားမလည်လိုက်တာမျိုးဖြစ်သွားတတ်တယ်ဆိုတော့ကျွန်တော်တို့ဒီမှာယောမဝရဆံခန်းကြီး
요마오로사 칸이 뜻에 응애 섰도 요마오로사 칸이 뜻에 섰도 아쩌무가래 타우라 비하고 버튼하 뀨도 두 시드냐도디 깨진도 무진도 여우야 자랜단 그러 뼈진아가 크립도 못보미가 루리에 뜻다 대마 너 블루루 고스톰의 자베네 와 블루루 민우 타우라 때야 매수에 잔사 봐별에 타우라 피하고 버튼하 뀨도 두 저 뼈진의 두보디야 봐서 하테마 잔사 오면 시계 채 잔바이님 시부 너 ကြောက်ပြားကြီးလည်းမရှိတဲ့အချိန်ကနော်အေးပြောတဲ့စကားကိုတာတုံးရောက်တာအနှစ်တရာကိုဒီထဲမှာတင်ထားတာတင်းပြီးတော့သူကစတန်လုပ်ပဲရက်တီးတယ်တင်မိုးကြီးဆောက်တယ်အဲအဲ့ဒါကြောင့်သူတို့ရဲ့အဲ့ဒီယုံကြည်မှုကိုဘုရားခင်ကတင်မှတ်ပြီးတော့သူတို့ဘာဖြစ်လဲထာဝရအသက်ပြီးတယ်လို့ကျမ်းစာထဲမှာရှိတာအဲ့ဒီသဘောပဲအဲ့ဘာဘောစနစ်ကဘာဦးတေကနေ ထမရစကူထမရစကူနဆယ်ရောက်တော့မှတင်းတာတော့မဟုတ်ရှိတက်တဲ့ခါမှာကြောက်ပြားကြီးရတယ်အဲ့ဒါပြီးတော့မှကြောက်ပြားတွေပြီးတော့တေးပြားပေါ့ဗျာတေးပြားတွေတော့ကျွန်တော်တို့စက်ကူပေါ်ရောက်ပါဆုံးနော်ဟုတ်ပြီဒီကြောက်ပါရှိဦးဟုတ်ကဲ့နော်ဒါဆိုရင်ကျွန်တော်အားလုံးဒီနေ့ဖို့ဒီဟာလေးကိုပိုင်းမယ်နော်ပိုင်းမယ်ဆိုတော့ ကျွန်တော်စီမှာထာဝရတဲ့တကယ်ရပါဒါကကော့ကိုချက်လောက်ရပါရတဲ့ဆိုရင်ခင်ဗျားခရစ်တော်ကိုယုံထားတဲ့ယုံကြည်ခြင်းကထူဖိတ်တိချာမတိချာပဲနဲ့ဒါပြရအောင်ဟုတ်နော်ကဲတင်ရှင်ဖြစ်ဖြစ်တကယ်ယုံအဲ့တော့ကဲတင်ရှင်ဖြစ်ယုံအောင်ကြားရတဲ့တမန်တော်ယုံကြည်ခြင်းကြီးကြားနာခြင်းကြားပြီးတဲ့ကြားနာခြင်းကြီးလည်းဘုရားခင်စကားတော်လို့သုံးလို့ဆိုဒီတမန်တော်ဘုရားစကားဟာတကယ် true အမတရားအစစ်ဖြစ်အစစ်ကိုယုံလို့ထာဝရတဲ့ရတယ်ဒါအစဒါကြောင့် first position မှာတဲ့ကဘုရားစကားကြားလာ living word ကြားပြီးသားဘုရားကိုတကယ်ယုံလာယုံပြီးပြီဘာကြောင့်လဲထာဝရတဲ့ကိုယ်တိုင်ရတယ်အဲ့တော့ထာဝရတဲ့ရသောသူတွေရဲ့ life ထဲမှာ ဒီဘက်မှာ sanctification of spirit စိတ်ပိုင်းဆိုင်ရာအလုံးသတ်ရှင်းတယ်ဆိုတော့ ဒီထဲထဲမှာရှိတဲ့အော်တပါစိတ်လို့ခေါ်တဲ့ကွန်ရှက်ကိုလည်းကလင်းလေးလုပ်ထားပြီးသားဖြစ်တယ်ဒီကလင်းလေးလုပ်တဲ့အော်တပါစိတ်ကသူ့ကိုဂိုက်လိုက်ပြီးမှသူ့ကိုဂိုက်ပြီးမှနေဗီဂေးတာကိုဂိုက်ပြီးလိုက်အဲ့တော့တမန်တော်ပူ၍ကြီးထွားလာနောက်ပြီးတော့ယုံကြည်ခြင်းဟာပူ၍ကြီးထွားလာအာဗြဟံတို့ယုံတဲ့အခါမှာ ရောက်နေပြီးသားအသက်တာဘုရားပြင်ဆင်ပြီးပြီနော်ဒါပေမဲ့သူကထာဝရတဲ့ရတာနဲ့သူကအက်တီဗေးဖြစ်သွားတာအဲ့ဒါဆက်တာဖြစ်သွားပြီစလေပြီသူကဒီအကျံစီကြီးကစလုံးလုံးအဲ့တော့ကျွန်တော်တို့ဟာဒီအကျံစီကဘာလဲဆိုတာကိုကိုကနားလေအောင်ကိုလိုက်တစ်ခုလုံးကသိဖို့လိုတယ်စဉ်းစားဖို့လိုတယ်ကြည့်ဖို့လိုတယ်အသက်ရှင်ဖို့လိုတယ်အဲ့ဒီခါမှာဒီ တူတဲ့ပြင်ဆင်ပေးထားတဲ့ကောင်းကြီးမင်္ဂလာအားလုံးကသူ့ပုံစင်းတက်လာတာကတဘောကဖရာရဲ့အကျံစီအတွက်လူရင်ခင်ဗျားကိုပညာပေးဖို့ပေးရတယ်။ဟောင်းကနေမတန်ဘူးဆိုတဲ့ကွာရောက်ရ။ဟုတ်တော့ဖရာခင်ရဲ့အကျံစီတဲမှာပါတဲ့အတွက်ကြောင့်သူ့ကိုပတ်စံပေးရမှာဆိုပေးရပါပဲ။သူ့ကိုအစွမ်းပေးရမှာဆိုလည်းပေးရပါပဲ။ဘာလို့ဆိုတော့သူကအကျံစီတဲမှာဝင်သွားတယ်။အဲ့တော့တချို့ဟာလား အရင်တော့ကျွန်တော်နားမလည်ခဲ့ဘူးဟုတ်လားခုတော့နားလည်တာဖခင်ဒီအကျံစီတဲမှာရှိတဲ့အတွက်ကြောင့်ကျွန်တော်ဒီအကျံစီတဲမှာအလုပ်လုပ်ဖို့ဒါလေးမှမရရင်လုပ်လို့မရဘူးဆိုရင်သူကချက်ပေးရသူကထက်ပေးရသူကဖွင့်ပြောင်းလုပ်ပေးရသူကမဆပ်ပေးရအဲ့တော့ကျွန်တော်ကအော်တိုမက်တစ်အလုပ်ဖြစ်သွားတာအဲ့တော့များသောအားဖြင့် grace လို့သူကပြောတယ်အလိုလိုဖြစ်တယ်အလိုလိုဖြစ်တာမဟုတ်ဘူးသူကဒါကိုသဘောပေါက်ပြီးအသက်ရှင်မှာဖြစ်တာ
Sapigrega to a chibida, ha ha, me no maze pilae, me no panaze, isi vezo, tibida, the seramale, ha mea, nyano to say, edelu pira, me not to say, lona in a supido, jungilo, toa atapida, toa tuple na shibida. Ero toa, a chim madora, nago, the kibo, janjiraga, ah, did the king up, no, was I do the name, my jeta, the jepian name was supine, my little of a chip who sureka.ตัวรองติงกิ้งเปลี่ยนผิดตัวเลยดีแท้มาย่องนี่แหละตัวรองติงกิ้งผิดแต่คํามาตัวด้วยพยาปิเสนปี้ท่าได้เตะเล่นนี่ก็อลุ้มไม่หลุดหูไม่หลุดတော့ตัวตะเสียตะเสียผิดแต่คํามาตาดุติสาရှိတဲ့เงดาก็ไม่ผิดอะไรเว้ยเนี่ยโซญิปี้นี่เงดาผิดตัวล่ะตัวไอ้หลุดจุอ่อเราคริยันล่ะไอ้นี่โพซิชั่นเนี่ยมาวินตัวล่ะก็โหบอกผิดดีเซลวิชั่นย่าล่ะฮะตาดิอารมณ์ ready position ဖြစ်နေပြီဟုတ်လားငါအိမ်တော်ပဲဖြစ်လို့ငါကလေးတွေတပြုံကြီးဖြစ်နေလို့အဲ့ဒါလည်းစိတ်မပြတ်နဲ့ဟုတ်လားဘုရားခင်မှာအကြံစီရှိတယ်လောက်ဆရာတွေအများကြီးရှိတယ်သူကလောက်လောက်ကိုလောက်ဟုတ်လားရောက်လားရောက်လားဒါဆိုစုတော့